ကဲကျွန်တော်ကနည်းနည်းလေး40ကျော်အရွယ်ဆိုတော့တယောက်တည်းဆိုဖို့ကနည်းနည်းနောက်ထပ်ဆိုဦးမှာပါတယောက်တည်းသချင်းနေတော့ကြာပါသေးတယ်အာကျွန်တော်စစ်ကူတောင်းထားတဲ့နောက်တယောက်ရှိပါတယ်အာကျွန်တော်နဲ့တက်တဲ့တက္ကသိုလ်ချင်းတူပါတယ်နီနီခင်စော်ဖြစ်ပါတယ်Yeah, we